အင်္ဂလာပါရှင်2024ခုနှစ်ဇွန်လ22ရက်နေ့မှ28ရက်နေ့အထိမြန်မာတက္ကသိုလ်1386ခုနှစ်နေုံလပြည့်နေ့မှနေုံလပြည့်ကျော်6ရက်နေ့အတွင်းဖြစ်ပေါ်နိုင်တဲ့စိုက်ပျိုးရေးမှုတွေဝတာခံမှန်းချက်များကိုနေပြီးတော့မှုတွေဝတာနဲ့ဆလာပေးတာညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်မှာလှေဖျားနဲ့ရေဝန်းတကြိမ်ဖြစ်ပေါ်နိုင်ပါတယ်အနောက်တောင်မိုးတုံးလေးဟာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာအားအသင့်တင်မှအားကောင်းနိုင်ပါတယ်။မိုးရွာသွန်းနိုင်မှုအခြေအနေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရဲ့ထပ်ပိုင်း၊ရခိုင်ပြည်နယ်အီယာဝတီတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီးရဲ့ရှေ့ပိုင်း၊တောင်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်း၊တောင်ပိုင်းကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစစ်ဆေးမှာနေရာအနှံ့အပြားနဲ့ချင်းပြည်နယ်စကိုင်းတိုင်းဒေသကြီးရောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြီးတော့မကွေးတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးရဲ့နောက်ပိုင်းတို့မှာနေရာကွက်ကြားမှာနေရာကျဲကျဲမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးဘူးကျိန်အခြေအနေခံမှန်းချက်များအနေနဲ့ကတော့နေပြီးတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအီယာဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာ89ဒီဂရီဖာရန်ဟိုက်မှ99ဒီဂရီဖာရန်ဟိုက်အတွင်းနဲ့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ89ဒီဂရီဖာရန်ဟိုက်မှ88ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်။အနည်းဆုံးပူချိန်အခြေအနေခန့်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မှာ53ဒီဂရီဖာရန်ဟိုက်ခန့်ပဲခူးတိုင်းဒေသကြီးတောင်ပိုင်းအီယာဝတီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းတောင်ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ63ဒီဂရီဖာရန်ဟိုက်မှ83ဒီဂရီဖာရန်ဟိုက်အတွင်းနဲ့နေပြီးတော့စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီးအရှေ့ပိုင်းအနောက်ပိုင်းရန်ကုန်တိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရှမ်းပြည်နယ်မြောက်ပိုင်း၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ84ဒီဂရီဖာရန်ဟိုက်မှ83ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်။လေထုဆိုတိုင်းကြားအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်စကိုင်းတိုင်းဒေသကြီး၊ရှမ်းပြည်နယ်၊ကယားပြည်နယ်မန္တလေးတိုင်းဒေသကြီးနေပြီးတော့မကွေးတိုင်းဒေသကြီးအီယာဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာ85ရာခိုင်နှုန်းမှာ86ရာခိုင်နှုန်းအတွင်းနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာ89ရာခိုင်နှုန်းမှာ98ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်။ပင်ခွင့်ရေခွေးပြန်နှုန်းအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရဲ့ထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနေပြီးတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအီယာဝတီတိုင်းဒေသကြီးရခိုင်ပြည်နယ်ကင်းပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ73မီလီမီတာမှ24မီလီမီတာအတွင်းနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာ25မီလီမီတာမှ36မီလီမီတာအတွင်းရှိနိုင်ပါတယ်။ရည်စီတော်အောင်ရည်အခြေအနေခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးရောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာ6သွေးအခြေအနေနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာပြေဝအခြေအနေအတည်တည်မှာရှိနိုင်ပါတယ်။ဆက်ပြီးမိုးလေဝသအခြေအနေခန့်မှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူအပေါင်းကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။